ဂျူးလူမျိုးတို့ရဲ့မှတ်သားထိုက်တဲ့စကားများရေညစ်တစ်စက်ကြောင့်ရေကြီးတစ်ခွက်ညစ်ပတ်သွားတယ်ရေကြီးတစ်စက်ကြောင့်ရေညစ်တစ်ခွက်ဘယ်တော့မှကြည်လင်လာမှာမဟုတ်ပါဘူးဘယ်သူမှခိုးယူမတွားနိုင်တဲ့အရာ၃မျိုးရှိတယ်ဘိုက်ထဲကိုဝင်ပြီးတဲ့အစာစိတ်အတွင်းထဲကအိမ်မက်နဲ့ဥနောက်ထဲအထိဖတ်မှတ်ထားတဲ့စာကောင်းပေမွန်များဖြစ်တယ်မြင်းတွေဟာပျော့ပြောင်းတဲ့လမ်းပေါ်မှာခွာလိပ်တွားတတ်တယ်လူတွေဟာလည်းချုံမြတော့စကားရံများကြားမှာနမွန်းတွားတတ်တယ်လူဘဝခီးမှာကန်ဆိုးခြင်းနဲ့ကံကောင်းခြင်းဆိုတာတဲတဲကွဲကွဲမခွဲထားပါဘူးကံဆိုးခြင်းကနေရုံထွက်နိုင်ရင်ကံကောင်းခြင်းဖြစ်ပြီးကံကောင်းခြင်းအပေါ်ငြိမ်ခံနေရင်ကံဆိုးခြင်းဖြစ်လာမှာပါတကယ်လို့တင်စာမဖတ်ခဲ့ဘူးဆိုရင်မိုင်မောင်း1000ခရီးထွက်ရင်လေစာဖို့လူလင်အဆက်နာဖြစ်တယ်တင်ရဲ့အိမ်နီးနာချင်းကမနေ့2နာရီအထိစံရတီးနေရင်စိတ်မဆိုးပါနဲ့သူ့ကိုမနေ့4နာရီမှနှိုးပြီးနားထောင်လို့အရန်ကောင်းကြောင်းပြောပြလိုက်ပါတင်ရဲ့ဘဝတစ်ခုလုံးမှာစောင့်မျှော်ခြင်းနဲ့အသက်ရှင်နေမယ်ဆိုရင်ပြောင်းလဲမှုတစ်ခုတာဖြစ်ပေါ်လာလိမ့်မယ်အဲ့ဒါကတော့တင်အိုတွားခြင်းပါပဲသူငယ်ချင်းအစ်စ်ဆိုတာပြောမကုန်တဲ့စကားတွေရှိနေတာမဟုတ်ပါဘူးပြောတရားမရှိတဲ့အချိန်လဲအောင့်တက်တဲ့ခံစားရခြင်းပါအချိန်ဟာစိတ်အနာကိုကုစားနိုင်တဲ့တမတော်ကြီးပါဒါပေမဲ့ပြဿနာကိုဖြေရှင်းပေးနိုင်တဲ့ဆရာကြီးတော့မဟုတ်ပါဘူးစူးစမ်းပြီးမှနောင်နာရရင်ရပါစေမစူးစမ်းပဲနဲ့လွဲတွားတဲ့နောင်နာမျိုးတော့မရပါစေနဲ့ကျွန်တော်ရဲ့ညာနီ YouTube channel လေးဟာဘဝတဲကအတွေ့အကြုံစာပေတဲကဘဝတုဒ္ဒတွေကိုမိတ်ဆွေတို့အတွက်မျှဝေပေးတဲ့ YouTube channel လေးဖြစ်ပါတယ်ခင်ဗျာ Like and Share Subscribe လေးလုပ်သွားပေးဖို့တောင်းဆိုပါတယ်ခင်ဗျာ